ာဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌသောဆန်းစုကြည်ဟာဗြိတိန်၊အီတလီ၊ဂျာမနီ၊ရိုမေးနီးယားနဲ့ဘယ်လ်ဂျီယံနိုင်ငံတွေကဥရောပပါလီမန်ကိုယ်စားလှယ်အဖွဲ့ဝင်၁၂ဦးကိုဖေဖော်ဝါရီလ၂၉ရက်နေ့ကသူမရဲ့နေအိမ်မှာလက်ခံတွေ့ဆုံခဲ့ပါတယ်the members of the European Parliament who have stood firmly by us along the whole process of our struggle for democracy. ကြပြတ်ရွေးကောက်ပွဲပြီးသွားတဲ့အခါဒေါ်ဆန်းစုကြည်နဲ့နိုင်ငံရေးပါတီတွေရဲ့ဒီရွေးကောက်ပွဲဟာတရားမျှတမှုရှိမရှိဆိုတဲ့သဘောထားရလဒ်တွေပေါ်မူတည်ပြီးမြန်မာပြည်နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုပြုလုပ်သွားမှာဖြစ်ကြောင်းနဲ့ဒေါ်ဆန်းစုကြည်ရဲ့ကြိုးပမ်းအားထုတ်မှုတွေကိုအမြဲထောက်ခံအားပေးနေမှာဖြစ်ကြောင်းဥရောပပါလီမန်ကိုယ်စားလှယ်အဖွဲ့ဝင်တဦးကဂျာမန်ဘာသာစကားနဲ့ပြောသွားခဲ့ပါတယ်Der Oppositionsführerin gehört, ob die Wahlen fair und frei sind, ob es gleiche Zugangsbedingungen für alle gibt. Und wir als Europäer werden. ဥရောပသမဂ္ဂကမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့စီးပွားရေးပိတ်ဆို့မှုတွေကိုပြန်လည်ရုပ်သိမ်းဖို့ဆိုရင်နိုင်ငံရေးကျင်းသားတွေချွင်းချက်မရှိလွှတ်ပေးဖို့လိုအပ်ပြီးအပြစ်ခက်ရက်စဲရေးဆိုတာဟာငြိမ်းချမ်းရေးရရှိဖို့ပထမအဆင့်ပဲရှိသေးကြောင်းနဲ့စစ်မှန်တဲ့ငြိမ်းချမ်းရေးရရှိဖို့ဆိုရင်အဖွဲ့အစည်းတွေကြားမှာတိကျတဲ့မူဝါဒသဘောထားတွေပုံမလိုအပ်တယ်လို့ဥရောပပါလီမန်အဖွဲ့ဝင်တဦးကဆက်လက်ပြောသွားခဲ့ပါတယ်Focused in a series of meetings on the issues of human rights, and again here in this house with Aung San Suu Kyi, we discussed the absolute need and the conditionality for lifting the sanctions of the European Union, that there is an unconditional release of all political prisoners, unconditional and of all. Will be followed for by a real peace process because starting a ceasefire alone is the first step, but only the first step. It's necessary to build trust among the communities.ဒေါ်ဆန်းစုကြည်ကလည်းတက်ရောက်လာတဲ့သတင်းတောက်တွေရဲ့မေးမြန်းမှုတွေကိုအခုလိုဖြေကြားသွားခဲ့ပါသေးတယ်။ You are ready လို့နိုင်ငံရေးလုပ်တဲ့အခါမှာဒီလိုအနာရှင်စနစ်အောင်မှာနိုင်ငံရေးလုပ်တဲ့အခါမှာဒါမျိုးတွေကြုံတွေ့ရအောင်။အဲ့ဒါတွေကြုံတွေ့ရတယ်လို့များလုံးအားချီတော့ဟိုဟာရဲ့ဒီဟာရဲ့လို့ဆိုတော့စိတ်ထဲမှာလည်းခါရဲ ဖက်တွေ့ထားတာမရှိပါဘူး။ဥရောပပါလီမန်ကိုယ်စားလှယ်အဖွဲ့ဝင်၁၂ဦးဟာဒေါ်အောင်ဆန်းစုကြည်နဲ့ညနေ၄နာရီကနေ၅နာရီခွဲလောက်ထိအချိန်တနာရီခွဲခန့်တွေ့ဆုံဆွေးနွေးခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။